ပြည်သက်များရှင်လေဒီဆရာတော်ဖျားကြီးဟာဒီပဏိကျမ်းစာပေါင်း100ကျော်ရေးသားပြုစုခဲ့ရမှာပါဠိဘာသာကြီးတသက်နဲ့ရေးသားပြုစုခဲ့တဲ့ကျမ်းမှာရှစ်ကျမ်းရှိပါတယ်။အဲ့ဒီရှစ်ကျမ်းထဲမှာနာမည်ကျော်ကျမ်းစာကတော့နိရုဒ္ဓဒီပဏိနဲ့ပရမတ္ထဒီပဏိတို့ပဲဖြစ်ပါတယ်။လေဒီဆရာတော်ကြီးရေးသားတော်မူတဲ့ပရမတ္ထဒီပဏိကျမ်းဟာအရှင်အနုရုဒ္ဓမထေရဲ့တင်းညိုကျမ်းကိုအကျယ်ဖ
တရားဦးအောင်မွန်မျက်စုမွန်ကအခုလိုရှင်းလင်းပြောပြခဲ့ပါလိမ့်ရှင်။လက်ရှိဆရာတော်ဘုရားကြီးပြုစုရဲ့ဒီပထမတတ်ဒီပြင်ကြောင်းပြောမယ်ဆိုရင်ဆရာတော်ဘုရားကြီးပြုစုရဲ့ဒီပါဠိဘာသာတက်တက်ရေးတဲ့ကျမ်းနမယောနှစ်ကျမ်းပေါ့လေ။ဒီကျမ်းကဒီမီရိုတိတိပင်လို့ခေါ်တယ်။မောက္ကလန္တရာကြီးကိုဖွင့်တယ်။နောက်ဒီကျမ်းကအခုပြောမယ်ပထမတတ်ဒီပြင်ပါပဲ။ဒီပထမတတ်ဒီပြင်ကအမှန်တော့ဘာမှတော့သိဟိုဆန်းဆန်းကြည့်ရတော့မဟုတ်တော့ဘူးလို့ပြောရမှာပေါ့လေ။သူကဘာလို့လဲဆိုတော့အခုဒီကိုရင်ကလေးတွေတောင်သိနေတဲ့သင်းကျူကျဆိုတာရှိတယ်။နော်အရှင်အနုရုဒ္ဓဒီဘွားကြီးတဲ့အနုရုဒ္ဓမထေရတဲ့သင်းကျူကျပေါ့လေ။အဲ့ဒီကျမ်းကိုဒါဖွင့်နေကြမှာတော့အရှင်ဖွင့်တာပဲ။ဒါကြောင့်မို့လို့ဆရာတော်ကြီးကသူ့စာကိုပရမတ္တဒီဘီမီတော့သင်းကျူမှာဒီကားလို့တော့ဒီလိုနာမည်ပေးခဲ့တယ်။အဲ့ဒီသင်းကျူကိုဖွင့်တာသင်းကျူရဲ့နာမည်ချင်းကအဘိဓမ္မတ္တငါးလို့ခေါ်တယ်။ခေါ်တော့ဒီအဘိဓမ္မတ္တငါးရဲ့နာမည်ကသင်္ဃဆိုတာလေအဖျားဆိုပြီးကျွန်တော်တို့ကသင်းကျူကိုသင်းကျူနဲ့တူခေါ်ကြတယ်။အဲ့ဒီဝိဓမာကသင်္ဃဟလို့ခေါ်တယ်သင်္ကျူကိုသာဝနာအချက်900လောက်ကပိရိမြင်ငါငင်ငါမှာဘုဒ္ဓကာမဏိမြင်လက်ထက်ပေါ့လေအနုရာဒမြို့တော့သူ့မူလတော်မကျောင်းမှာသတင်းသုံးနေအရှင်အနုဒုဒ္ဓဟာနံပါတ်ဆိုတဲ့ဥပပက္ခတောင်းမှန်လို့ဒါသူ့ကိုသင်ပေးပါပေါ့ဒါကြောင့်မလို့သူကပြီးတော့မှတရားတော်ကြီးကိုချုပ်ပြီးတော့သူကဒီစာအုပ်ကြီးကိုရေးပေးလိုက်တယ်ရေးတော့ဒီမှာအပိုင်း၉ပိုင်းပါအဲ့တော့တိတ္တစိတ်နှစ်ကစေတသိက်၃ကပကိလေးကဝိသီ၅ကဝိသီမဟုတ်၆ကယုတ်ခုနှစ်ကတမှုစီ၈ကပစ္စည်း၉ကကမ္မထာဆိုပြီးအပိုင်း၉ပိုင်းပါလေဒါကြောင့်မလို့ကျွန်တော်တို့ကဒီသင်းကျူကိုပြောရတဲ့အခါမှာသင်းကျူ၉ပိုင်းဆိုပြီးဒီလိုနဲ့ပြောကြပါတယ်ဒီသင်းကျူကြားဟာမြတ်စွာဘုရားဟောကြားတော်မူတဲ့အဘိဓမ္မာ9ကျမ်းပါဠိတော်ကြီးမှာလာတဲ့အဘိဓမ္မာအကြောင်းအရာတွေကိုကြည့်ကြည့်လေးလေးသိသိလေးလေးရှင်းရှင်းလင်းလင်းနဲ့အနှစ်ချုပ်လေးလာတာဖြစ်အပြစ်ဆိုစရာဘာမှမရှိဘူးကျမ်းပြီးတဲ့အချိန်ကစပြီးယေနေ့တိုင်တော်သာဝနာမှာတုံ့ညီကြတယ်အဲ့တော့ဥပမာအပြင်ဗာနဲ့တူလေအဘိဓမ္မာပင်လေသမုဒ္ဒရာပြည်ကြီးကြီးကိုရောရင်းတခုဖြတ်သွားစေတဲ့လှေသင်းမောလိုပါပဲဒီလိုပြောပြီးတော့အစဉ်အလာဖြင့်သုံးကြပါမယ်ဒါကြောင့်လည်းပဲဒီစာအုပ်ကိုလည်းကြီးဆရာတော်ဘုရားကြီးကအခြေအဖွင့်ရေးဖို့ရွေးချယ်ခဲ့တာဖြစ်ပါတယ်အဲ့တော့ဒီစာအုပ်ဟာဆိုရင်ဆရာတော်ဘုရားကြီးအခြေအဖွင့်မဲ့ရွေးချယ်ခဲ့တဲ့သင်္ကြန်ကြားဟာပါဠိဘာသာနဲ့ရေးသားထားပြီးတော့76ဆိုးစိုက်ပေါ့နော်ဝိတုစာအုပ်စိုက်ပေါ့ကျွန်တော်တို့စာမျက်နှာ160နဲ့600နာရှိပါတယ်ဒါအဲ့ဒါဆရာတော်ဘုရားကြီးဖွင့်မဲ့စာအုပ်ပေါ့နော်အဲ့တော့လည်းဒီဆရာတော်ဘုရားကြီးကဒီပထမတတ်ဒီပုဒ်ကြီးကိုအရှင်အနုရုဒ္ဓရဲ့သင်္ကျူကျမ်းကိုရိုးရိုးပဲအကျေဖွင့်လိုက်ဘာမှပြောစရာမရှိဘူးဒါပေမဲ့ဆရာတော်ဘုရားကြီးကဒီသင်္ကျူကျမ်းကိုအကျေဖွင့်ရမှာတော့သူ့အရှင်မှာဖွင့်ဆိုခဲ့တဲ့ဒီကကျမ်းကျမ်းကိုသူကဝေဖန်လိုက်အဲ့ဝေဖန်လိုက်တဲ့အတွက်ဒါအဲ့ဒီဒီကကျမ်းကိုနှစ်သက်တဲ့ယဟန်ရှင်ကြီးကမကြည်မနှက်ဖြစ်လာပြီးတော့ဒါတုံ့ပြန်တဲ့သဘောပေါ်လေအဲ့ဒါစပြီးကြောတာအတိတ်ကဖြစ်ကြရဲ့လို့ဒါကျွန်တော်တို့ကပြောတာဖြစ်ပါလေအဲ့တော့လေဒီဆရာတော်ဘုရားကြီးရဲ့ပထမကျဒီပဏိကျမ်းပါဝေဘာသားရဲ့ဒီဃကျမ်းကဒီဃရောတဲ့နော်နောက်ကျမ်းကမဏိတာရမြေစုတာတဲ့အဲ့ဒီဒီဃနဲ့ကျမ်းကိုဒါဝေဘာနာပဲဖြစ်ပါလေအဲ့တော့လေဒီဆရာတော်ကြီးကအဲ့လိုသာဝနာတော်တစ်ခုလုံးဖြစ်တဲ့ရဲ့ဒီဃရောကျမ်းနဲ့မဏိတာရမြေစုတာကျမ်းအဲ့ဒီကျမ်းကိုသူကဝေဘာပြီးတော့ဒါပထမကျဒီပဏိမှာသူရေးခဲ့ပါလေဝေဘာနဲ့ညီမဘယ်လောက်ကြီးဝေဘာသွားလဲဆိုဆရာတော်ကြီးကလည်းဒီပေါ့နော်တင်းကျူကျမ်းဖွင့်နေညီမဒီဒီကကျော်ကျမ်းမှလာတဲ့စကားတွေဟာမကောင်းဘူးတဲ့သူအဲ့လိုရေးတယ်ပါဠိလိုတော့အနာပုံရတာပါတယ်လို့တခါတချို့ညီမကြတော့ဒီဒီကကျော်စတဲ့ကျမ်းညီမပါတဲ့စကားတွေဟာရှင်းတော့မငြီးဘူးတဲ့နာသမီးတိပါဠိလိုအဲ့လိုတို့ရေးတယ်တချို့ညီမကြတော့
ไอ้ที่เจ้ามีมาแล้วเนี่ยสักครั้งนี่ป่าได้สิ่งเดียวมันอยู่ยากเลยสุดที่ไอ้เราที่เสียเราเยอะอยู่ไอ้เราที่การจัวเราท้าวเราเนาะมันนี่ตาเรามีสุดาสุดที่ไปกว่าป่าที่ไปสิ่งเดียวสุดแต่เมียรีเราหน้าเดียวตัวเราหน้าเดียวแต่ตาอยู่แต่เจ้ามีเสียเราบัดนี้อ่ะที่ไปเนี่ยตัวเจ้ามีเยอะกว่าไอ้เราเลยที่เสียเราตัวสาวเจ้ามาที่เจ้ามันไม่ไปดูไปเลยสุดที่มาหาทุกตาก็ว่าพ่อไอ้กูเราอยู่เลยว่าพ่อพระเมียรีตัวเราเนี่ย แต่ดาวาสุดาบุตรพ่อไอ้กูเราไม่จะตัวคนไหนตัวปู่ไม่จะมาขังเงี้ยเชื่อคนยากกว่าไอ้เราเสียดวงเลยไอ้เรื่องยี่เลยยี่จะบาปเลยบ่เนาะไอ้เรื่องที่เราเนี่ยมันนี่มีสุดาดาวเสียดวงปานนะไอ้เราที่บุญบานเนี่ยที่สร้างไปเป็นปีอ๋อเสียดวงก็ตัวเองปัตมาจารย์ที่เป็นนิธรรมะปาลีบาลเนี่ยตัวยี่เลยก็รู้สิอามาเนี่ยตัวบุญบานยิ่งตัวบุญบานมันหอบบ่ตัวมันได้ยังไงเนี่ยเพียงสั่งจังสาเป็นหนุ่มมาเนี่ยแต่เกิดจากแต่เกิดตัวเนี่ยที
อันนั้นบางว่าอันนี้บางว่าไม่ใช่เจ้าหนี้เว้ยเดี๋ยวพี่ว่าจะสูญเสียเราเนี่ยยี่ตัวเลยบอกเลยว่าแต่เนาะไอ้ตัวเลี้ยงเสียเราก็ที่การจงเนี่ยมันนี่มีตัวเจ้าหนี้ก็คิดเยอะก็กลัวไปบ้านเลยเจ้าด้วยยักษ์ขังเงี้ยดูดิเลี้ยงสิบาทแต่มาพูดตรงๆเราดูบ้านเราสูญเสียเจ้าหนี้มันยังเสียเราดูแต่บ้านเราไม่เอาไอ้เมื่อกี้นั่นเจ้ายังหาเสียงอยู่เลยพอบอกเจ้าไปไอ้ตัวพอบอกเจ้าด้วยปัตมาเจ้าหนี้ก็พยายามชี้ป้าเ
င်ဆန်ကြောင်းညီတို့ကရဟန်းခွန်တော်အရာပဲနော်ကနဝါစကတိုက်စာကြဖြစ်တဲ့အချိန်မှာဒီစာကိုရေးဖို့သူစုဆောင်တာပဲနောက်1944ဟလာနောက်ဘူးလာပြီးတော့3ရက်ကမြောက်ကြီးမြကြီးလောင်တဲ့ခါကျတော့သူစုဆောင်သွားပြီးအကုပ်ပါသွားတယ်ဘာမှမကြံခဲ့ဘူးသူကအဲ့ဒါနေပဲဘုံရွာမျိုးပြောင်းလာပြီးလက်ရီတိုက်ကြီးထောင်းနောက်10နှစ်လောက်ရလို့1959ခုကြာတော့မှတပည့်တွေကအာရှင်ဗျာအောင်ရှင်းအောင်လုပ်ပြီးပြောကြတယ်အရှင်မြတ်ဟိုဘောင်းဆုတားတယ်ပြန်ရေးပေးပါလားဗျာသိကောင်းတာပဲလို့အဲ့ဒါလို့ပြောကြတော့မှဆရာတော်ကြီးကအဒီမှာအဲ့ဒီခါကျတော့သူဒီကကြောင်မှလာပြီးအမှားပေါ240နဲ့၅ချက်ကိုထုတ်ပေါ်ပြီးတော့ဒီပထမတန်ဒီကျန်ကိုရေးတာဖြစ်ပါတယ်အဲ့တော့ပထမတန်ဒီကျန်ကို1962ရန်ကုန်မြို့ကုန်းကြီးမြို့မှာဘုန်းကြီးတက်ကပထမအကြိမ်ပုံပြပါလေအဲ့ဒီဆိုတော့သာမန်က400နဲ့တမျက်နှာရှိပါတယ်အဲ့ဒါလို့ရိုက်မိပြီးတဲ့နောက်1262ကျတဲ့ခါကျတော့ဒီကျန်ကိုအင်္ဂလန်ကိုပို့အင်္ဂလန်နိုင်ငံကိုဖြစ်တာအင်္ဂလန်နိုင်ငံမှာပါဠိစာကိုလေ့လာတဲ့လူကြီးရှိလာတယ်။ဟိုမှာလန်ဒန်ပါဠိကျမ်းစာအသေးဆိုတာ။အဲဒီကဆရာတော်ကြီးကလန်ဒန်ဒေဝီလို့ခေါ်တဲ့ Mrs. Rice Davis တို့ကလူချင်းနဲ့ပို့ပေးပါဆိုတော့ဆရာတော်ကြီးကအဲဒီပါဠိကျမ်းမှာတချို့ဖိရခက်စက်ကြီးဖြစ်နေတာရှိတယ်။အဲ့ဒါလေးတွေကိုဆရာတော်ကပြန်ပြီးပြင်ဆင်ရေးသားပြီးတော့အဲဒီလန်ဒန်ကိုတမှုပို့ပေးလိုက်တယ်။အဲဒီပို့လိုက်တဲ့လန်ဒန်ကိုဟာပထမတတ်ဒီကလန်ဒန်ကိုပို့နော်။ဖတ်လို့အမဒါမှာချုံမုံပြည့်ပြည့်ကြိုက်တွေ့ဆရာတော်ကြီးကနောက်ကပုံမိတိုက်တယ်သူကပြောတယ်အိမ်မင်းကိုနောက်ရိုက်ရင်ငါပထမရိုက်တယ်မမရိုက်ကြနဲ့လန်ဒန်မူနဲ့ပဲရိုက်ကြဟာဆိုပြီးအဲ့ဒါအခုသုံးနေတဲ့ပထမတတ်ဒီပဏီအားလုံးကလန်ဒန်မူပဲဖြစ်ပါလေအဲ67ပထမအကြိမ်ရိုက်တာတော့ဆရာတော်ကြီးရဲ့မူရင်းစာအုပ်ကြီးဖြစ်ပါလေနော်အဲ့လိုကိုကြောင်ရှိတယ်အဲ့တော့ပါဠိစာပဲကျွန်းကျင်တဲ့ပုဂ္ဂိုလ်ကြီးတွေပထမတတ်ဒီပဏီရဲ့နော်ကျမ်းကိုဒါနားလည်အောင်ဆိုဆရာတော်ကြီးကအမှုဒီပဏီဆိုထိုက်ရေးပေးတယ်ဒါအခုကိုယ်တိုင်ပဲထပ်ဖွင့်တာပေါ့အမှုဒီပဏီအဲ့ဒါရေးတယ်ဒီတော့အဲ့ဒါပဲချိန်ပါပြီလေဆို1958နေုံလာပြီတော့ကိုရည်ဒီမှာအိစာကပြီးပါလေအဲ့ဒီတော့ဆရာတော်အသက်ဆရာတော်ကြီးအသက်တော့90တခုရှိနေပါဘူးနော်တခါမြန်မာဘာသာနဲ့ကျွန်းကျင်နေသူကြီးဒီပထမတတ်ဒီကြီးရဘာပါလေလို့ဒါသိကြမှာပေါ့နော်အဲ့ဒါကိုသိရအောင်ဆိုဆရာတော်ကြီးကသူ့တက်ထဲမှာသူကဒီကျမ်းစာကိုချတော့သူကစာချပေးလိုက်တာဒီကျမ်းစာကိုသူချတော့အဲ့ဒီချတဲ့အပတ်စုအတိုင်းဒီဘင်းကြီးကိုတောင်းလဲအင်ညာယွာဇာတိဖြစ်တဲ့ဥက္ကုဆရာတော်ကြီးရဲ့တပည့်ဥက္ကုရသူကနေပြီးတော့ဒါနေပြရပြန်ရေးပါလေ1962ဟန်တာဝီတက်ကထုတ်တဲ့နှစ်တွဲစာမျက်နှာပေါင်း939မျက်နှာရှိပါတယ်။တခါလေဒီပန်ကြီးဆရာဦးမောင်ကြီးရဲ့ပြစ်စရာမြင်စရီဝိသိမြင်စရီပထမတတ်ပန်ခိတ်ကြီးကအဲ့ဒီကျမ်းလေးဟာလည်းပဲဒီပထမတတ်ဒီပန်ကြီးရဲ့မြန်မာပြန်ကြီးပါပဲ။နောက်အခုခေတ်မှာတော့ပါဠိဆရာကြီးဦးအောင်တင်နဲ့နဝမလေဒီဆရာတို့အရှင်ကေလာကတို့ကလည်းပထမတတ်ဒီပန်ကြီးကိုမြန်မာပြန်ရေးကြပါလေ။နောက်ဇဂိုင်းတောင်ရိုးသူ့ဘောကြရုံချောင်းကတင်းသုံးနေတဲ့ဣတိကုဘုရားတက္ကသိုလ်ဘောင်မောင်းကားချုပ်ဆရာတော်အရှင်ငန္ဒမာလာဘိဝန္တာကဒီပထမတတ်ဒီပဏီကိုအင်္ဂလိပ်ဘာသာကိုပြန်ဆုပ်ခဲ့ပါလေ။ဒါပထမတတ်ဒီပဏီရဲ့ဒါဆင့်ဘွားဖြစ်လာတဲ့စာအုပ်ကြီးအကြောင်းပါပဲနော်။ပထမတတ်ဒီပဏီကျမ်းကိုရေးပြီးတော့နော်ပုံမှန်ကို1962မှာဒါထွက်လာပါလေ။ထွက်လာတော့နိုင်ငံရေးမှာအကြပြီးတည်တတ်တူလေးရှိရဲ့မတည်တတ်တူလေးရှိဒါကိုနဲ့တော့အစီအခံမှုပါဘူး။အဲမတည်တတ်တဲ့သူကပုံများရတယ်လို့ပဲပြောပါမယ်။ဘာလို့လဲဆိုတော့မကြည်တတ်တဲ့လူကြီးတွေကနော်
ပါဠိဘာသာတတ်တယ်လို့ဆိုတာဘယ်လောက်ရှိမှာလဲ။သိရှိနိုင်တယ်။ဒါပေမဲ့ထွက်လာတဲ့ပါဠိဘာသာနဲ့ရေးတတ်တဲ့စာကအတော်များတယ်။အတော်များတော့ဒါဟာဟိုအရေးတွက်အပြင်ပြောမယ်ဆိုလို့ရှိရင်တော့အတော်များတယ်လို့ပဲဒီကိစ္စပြောရမယ့်ကိစ္စဖြစ်ပါလေ။တချို့လည်းမြန်မာဘာသာနဲ့ခြေပရေးတယ်။အဲ့တော့ကျွန်တော်တို့စုဆောင်းမှုတက်တာပေါ့နော်။ဒါပြောရမယ်ဆိုရင်ဆရာတော်စာအုပ်က1962မှာထွက်တယ်။1965မှာမိတ္တလာကဆရာမင်းဆိုတာကဒီကဥပါဒဝိမစ္ဆယသင်္ခေပဆိုပြီးဇာဝရေးတယ်။တက္က1981မှာ6ဦးမျိုးဧကမပါဏိတဓမ္မယုံဆရာတို့ဥဒီပမာလာကပရမတ္ထတော်ဝိသောတိဒီကာသစ်ဆိုပြီးရေးတယ်။1981မှာပခန်းကြီးနေရင်းကတလိုင်းကုန်းဆရာတို့ဥဝိမလာဝိမလာဝန်ကာလင်္ကာရကအင်ကုရဒီကာဆိုရေးတယ်။အင်ကုရဒီကာနာမည်ကြီးတယ်သူကောင်းမကောင်း။တက္က1982ခုနှစ်ကျတော့ဥနာသားကအတိတုံတရဆိုပြီးရေးတယ်။ဒါလည်းတော်စိတ်ဝင်စားပြီးတော့ပေးတရားမှာကြားရစားအောင်အတိတ်တုံတရာ1989ခုနှစ်ကြာ82ခုနှစ်မှာပဲဖာဘူးဆရာတော်ဥတာကရဝိတ္တဇာကအပိဓမ္မတာအမှုဝိပါဝံပတ်ဆိုရေးတယ်တခါ1986ခုနှစ်မှာမုံညုံမျိုးဝေဇယံကြာကျောင်းဆရာတော်အရှင်နာဂိန္ဒာပါမိကမဟာအတုလတိကရေးတယ်သူလည်းတော်ကောင်းတဲ့ဒီကတခုပဲ1989ခုနှစ်မှာဥချင်းနတ်ဆိုတဲ့ပုဂ္ဂိုလ်ကအပိဓမ္မမှာတော်ကိုဆောင်းပါးဒီကဝိထုလို့ရေးတယ်တော်ပြီးလာကြိုက်ကြတယ်ဒီစာကိုလေတခါ1980ခုကြာတော့အရှင်ညာရင်းသာတပတ်ကဝိပါဝုဒီရောသတာပတ်ပြီးတယ်သူ့ကိုကြာတော့မြင့်မြတ်ကြကြရေးလို့နာမည်ကျော်တယ်အဲ့ဒီအရှင်ညာရင်းသာတပတ်ရေးရောသတာပတ်ကိုမိသားစုတွေရေးကြတယ်ဆိုတော့အခုကဘာဗုဒ္ဓဘာသာပြီးအရှင်သစ္ဆိလရေးတယ်အဲဆရာတော်ဥသစ္ဆိလဟာအဲ့ဒီအရှင်ညာရင်းသာတပတ်ရေးဟိုဟောတပည့်ဖြစ်တဲ့အတွက်သူ့ဆရာအမိတိုင်းရေးပေးတယ်သူအဲ့လိုအဲ့တော့အရှင်ဉာဏ်ဉာဏ်တပည့်ရဲ့ဝိပါဝံရောသနာပတ်ကိုတော့နော်ဏိဒံမှာဒါအခုကမ္ဘာဗုဒ္ဓသာနာမျိုးဆရာတော်အရှင်သစ္ဆိလဤဝန်တာပါတော့အခုတော့ပြန်လည်တော့မပြောပါဘူးဒီဆရာတော်ကြီးကယဟန်လူဘွားလောဏိဒံရေးပြီးတယ်ဘာလို့လဲဆိုတော့အရှင်ဉာဏ်ဉာဏ်တပည့်ရဲ့တပည့်ဖြစ်လို့ပဲသူကနော်ရေးပြီးတယ်တခါ1982ခုမှာငုံရွာမျိုးဒုတိယမင်းကင်းဆရာတော်အရှင်ဝိစာရိတ္တကလည်းဒီကကျော်ဂန္ဓိတ္တဆိုစောင့်သူကြီးတခါ1996ခုမှာဆလီမျိုးဩဇာတော်ကကံဒီဆရာတို့ဥညာဏမာလာကအဘိဓမ္မတာသင်္ခဇောတိကဒီကာဆိုပြီးတောင်းထွက်လာတယ်။အဲတော့1996ဆိုဆရာတို့ကြီးရှိတော့ဗောဆရာတို့ပြန်လာမှုပါဘူး။အဲ့ဒီမှာထွက်တာပါ။နောက်တစ်ခါ1996မှာပဲပြင်းမြုပ်အရှိလက်ဆိုင်ကောင်ကျောင်းအရှင်သာပတကဝိဝါဒဒီကနာဝိညာဉ်ဆရာဒီကာဆိုဒီကတိဒီကာကိုရေးပါလေ။နောက်တစ်ခါ1996မှာမန္တလေးမြို့အနောက်ပြင်ထင်းထင်းတိုက်စလင်းကျောင်းဆရာတို့ဥပညာသွားတာဘုဝန်သားကလည်းအဘိဓမ္မတဝိညာဉ်ဆရာဒီကာဆိုပြီးတော့ဒါထွက်လာပါလေ။ဒါကြီးတော်တော်များများပါဠိလိုရေးတာကြီးဖြစ်ပါလေ။အဲ့တော့ဒီတချို့စာအုပ်ကြီးကတော့လေဒီစတော်ကြီးပြန်တော်မူမှပုံလေးထွက်တာဆိုတော့ဒါဆရာတော်ကြီးကမသိနိုင်တော့ဘူးပေါ့နော်။ရှေ့စာအုပ်ကြီးတော့ဆရာတော်ကြီးသိပါလေ။အဲ့တော့ဒီပရမတ္ထဒီပဏိကျမ်းကိုသီလင်္ကာကိုမာလည်းပဲပုံတိတယ်။ဘယ်လိုနှိပ်တုံးဆိုတော့မာဝုဒ္ဒတော်ဆိုတဲ့ကြီးကတပည့်ဆရာတော်ဦးသီလဓမ္မကအခရာပြန်လေပြီးပုံနှိပ်တယ်။အဲ့တော့စာမျက်နှာ၄၄၈ရှိပြည်လင်္ကာကပညာရှင်တွေကတော့လေဒီဆရာကြီးတောင်ရက်ခံကြိုးဆိုရယ်သူတို့ကဘာမှမဖြစ်ဘူးသင်ယူဝေဘာလိုက်ရတဲ့ဒီကားကျဝေဘာလိုက်ရကြိုက်ကြဝေဘာဘာဖြစ်လို့လဲဆိုတော့စာပေတစ်ခုဟာဝေဘာရင်းအနေနဲ့ရှိတဲ့တယ်လို့သူတို့ကလက်ခံယူဆတယ်ကြိုးလေးကြိုးဆိုတယ်အဲ့ဒါကြောင့်မလို့ဒါသူတို့ဘက်ကဘာမှတုံ့ပြန်တာမရှိဘူးနောက်ပြီးတော့လေဒီဆရာကြီးရဲ့ရေးကြတဲ့ဒီကြားဟာသူတို့လက်ခံရေးဆိုတာကလည်းအကြောင်းရှိတယ်ဝိပါဏ်နိုင်လောက်တဲ့အရေးသွင်းတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဝိပါဏ်ဖြစ်လို့ဘာမှတော့ရင်းကြရမရှိအကူကားထောက်ထားလို့ပြည့်စုံတယ်တာရကလည်းပြည့်ဝတယ်အရေးသားလည်းပြောင်းလဲကြဖြစ်တဲ့အတွက်သတိလင်္ကာကဘာမှတုံ့ပြန်ပြောဆိုခြင်းမရှိပဲနဲ့ဆရာတော်ကြီးရဲ့စာအုပ်လက်ခံတာပဲဖြစ်ပါလေတခါလန်ဒန်ပါဠိကျမ်းစာအသင်းပေါ့နော်လန်ဒန်ပါဠိတိုက်ဆိုဆိုင်တီးကပညာရှင်တွေကလည်းဒီကျမ်းစာကိုဖတ်ရှုပြီးတော့ဥက္ကဋ္ဌဖြစ်တဲ့လန်ဒန်ကြီးမစ္စစ်ရီဂျေဗစ်ကသင်းကျူအင်္ဂလိပ်ပြန်ကျောင်းနေတာပေါ့အဲ့ဒီမှာသူကဘာရေးတုံးဆိုတော့လေဒီဆရာတော်ကြီးရဲ့ပထမတန်းဒီပုံညာတဲ့မြန်မာနိုင်ငံကတီအိုရဲ့ဩဇာကိုမခံမနဲ့မြန်မာမျိုးကအနေနဲ့ဒါဆန်းဆန်းတက်တက်ပေါ့နော်အတွေးခေါ်အမြင်အစဖြစ်ပေါ်လာတဲ့အယူဆသစ်တွေလေဒါကိုကြိုဆိုရမယ်ဒီလိုလေးပဲရှုံညာတုံတက်သိနေရဆိုသူတို့ကဒါဝေဝိုင်းရင်းမျက်စိနဲ့ဒါကြိုဆိုခဲ့ကြပါလေဒါကြောင့်ပထမတန်းဒီပုံညာပေါ်ထွက်လာတာဟာနော်အတိုက်ခံရှိနေရဆိုပေမဲ့ဒီအတိုက်ခံပြည့်တဲ့ပုဂ္ဂိုလ်ကြီးတစိုးတစိမှမပါကြပါဘူးအလုပ်သူတို့ကပြည်လဝန်ကြเนาะဘုံရှိတဲ့ပညာရှင်ပုဂ္ဂိုလ်ကြီးများသာဖြစ်ပါလေအယူဆရေးရာအရာကပြောကြဆိုကြတာဖြစ်ပါလေရောက်ပြုံးမြင်တန်ကြားပြည့်တဲ့များရှင်လေဒီကျော်ပြိုင်ဟာတန်းစာပေထွေးနေစာပေရာဆရာတို့ကိုရေးသားနိုင်နေတာကြောင့်
इन्हें कोरोनी उच्च दुर्गा बेरिश्चारो चाइडो ऐसा उपापन जापने जिन्हें को साबित बारी बे उठने के बारे कर्मे बेरिश्चारो चाइहा ऐसा नुकुलोंगो लखने मुशी के बाबू वालों को नुरिते इन्हें रेडियारु रेडियाने याशी आ अतिरियारु याशी आ संसामेरे बेरिश्चारो चाइये तंगा गुनीबो लिंग्या